ီဗီတစ်ပတ်ကနေပြန်လဲကြိုးစားပါဒီနေ့ကျွန်တော်တို့ဆွေးနွေးတာကတော့ online ပေါ်မှာ Facebook ပေါ်မှာ click တစ်ချက်ပုံတပုံ share လိုက်အောင်နဲ့ထောင်နဲ့6လလောက်ကြာသွားနေတဲ့ဥတွေပုံမှာညီမညီမရှိတင်လားဖြတ်တင်လားကျွန်တော်ဆွေးနွေးကြတာဖြစ်ပါတယ်ဒီနေ့တပွဲလုံးကိုခြုံပြီးတော့မှာကတ်တွန်းရေးဆွဲမှာတော့ကတ်တွန်းဆရာညီပုချေဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စောစောကသတင်း report ထဲမှာပါသွားတယ်တက်မတော်ကာကွယ်ဦးစီးချုပ်ရဲ့ပုံကို6လောက်နဲ့နင်းတယ်နိုင်ငံတော်အတိုင်ပင်ခံကို Photoshop တွေနဲ့ပုံပြအောင်လုပ်တယ်ဒီလိုပုံမှားတွေကဒီလိုကိစ္စတွေကစောစောပြောတဲ့80လောက်မှာ3ပုံတုံလောက်ပါနေတယ်လို့ကျွန်တော်တို့တွေ့တဲ့နေရာတွေမှာတွေ့အဲ့ကိစ္စတွေဘယ်လိုလုပ်မလဲကျမတို့အနေနဲ့ပေါ့နော်ဒါနိုင်ငံတကာမှာလည်းပဲကျမတို့ကြည့်မယ်ဆိုလို့ရှိရင်လည်းပေါ့နော်ဒီနိုင်ငံခေါင်းဆောင်တွေပေါ့နော်အထူးသဖြင့်နိုင်ငံရဲ့အကြီးအကဲတွေမှန်သမျှဟာပေါ့နော်ဝေဖန်မှုခုနဒီရှုံချမှုဒါတွေဟာဒီမိုကရေစီကျင့်သုံးတဲ့နိုင်ငံတွေမှာဒါတွေကိုခွင့်ပြုတယ်ဆိုတာကျမတို့တွေ့ရပါတယ်နိုင်ငံခေါင်းဆောင်အနေတယောက်အနေနဲ့ခုနသူ့ကိုဝေဖန်တဲ့သူတွေခုနတော့ကသူ့ကိုအာဏာချက်တွေကိုထောက်ပြတဲ့သူတွေသူတို့ရဲ့မတရားမှုတွေကိုထောက်ပြတဲ့သူတွေဒါတွေကိုအသေးဖြတ်မှုဒါတွေကိုချိမ့်ချမှုနဲ့ဒါမျိုးတွေနဲ့ဟိုခုနအရေးယူနိုင်တယ်ဆိုတဲ့အနေထားမျိုးတွေဖြစ်တဲ့အခါကျတော့ဒီမိုကရေစီရဲ့ကျင့်စဉ်တွေခုနနိုင်ငံရဲ့တရားဥပဒေစိုးမိုးရေးပါဒါဟာရေရှည်ထိခိုက်သွားနိုင်တယ်ဆိုတဲ့အခုချိန်ကြီးအခုတုံးနေတဲ့ကိစ္စတွေမှာစောစောပြောတဲ့6လောက်နဲ့နင်းတဲ့ကိစ္စတွေ Photoshop နဲ့ပုံဖြတ်တဲ့ကိစ္စတွေဒါတွေကမတရားတုံးနေတာလားတလွဲတုံးနေတာလားဆရာဘယ်လိုသဘောရလဲတလွဲတုံးနေတာပေါ့တာမားပြရတော့ကျွန်တော်တို့အမြင်ပေါ့နော်ကျွန်တော်ဥပဒေကြောင်းကျွန်တော်မသိဘူးတာမန်လူမှုရေးအမြင်မှာတော့အတော်ကြီးနေတဲ့ကိစ္စပဲဝေဖန်လို့ရပါတယ်တသက်လုံးကလည်းဝေဖန်နိုင်ငံခေါင်းဆောင်တွေဝေဖန်ခွင့်ရှိတယ်နိုင်ငံကြီးလမ်းစဉ်တွေဝေဖန်ခွင့်ရှိတယ်စာရေးဆရာတွေထုတ်ထားတဲ့စာအုပ်တွေအမှုပညာသမားတွေထုတ်ထားတဲ့အမှုပညာပစ္စည်းတွေလူတိုင်းမှာဝေဖန်ခွင့်ရှိတယ်သို့သောဒီစာအုပ်ကမြန်မာပြည်မှာထုတ်ဖို့မသင့်တဲ့စာအုပ်ပဲဝေဖန်တယ်ဘာမှဖြစ်ဘူးစာရေးတဲ့ကောင်မအေးဆိုပြီးစသဖြင့်တိုင်ပြောလိုက်ရင်အဲ့ဒါမှဖောင်းပြက်သွားပြီသူဘက်ကဒါသူသူ့ရဲ့လုပ်ပိုင်ခွင့်တော့မရှိဘူးသူ့ရဲ့ပိုင်ဒီမိုကရေစီပိုင်ခွင့်ပဲပြောပြောဘာပိုင်ခွင့်ပဲပြောပြောမရှိဘူးမရှိဘူးအဲ့ဒါဆရာသဘောတူလားဆရာလည်းစာရေးဆရာကျွန်တော်ကရရင်ဆန်းဆန်းပြောတာတွေတော့ကျွန်တော်လက်မခံပါဘူးအဲ့ဒါတွေကိုတခြားဥပဒေတွေလည်းရှိတယ်လေအဲ့ဒါတွေနဲ့လုပ်ပါသို့သောကျွန်တော်တို့ပြောနေတာဥသယောစာပေါ့သယောစာကျွန်တော်တို့အရေးယူခံရတယ်ဆိုတော့ကျွန်တော်တခုပြောချင်တယ်ပြည်ပနိုင်ငံတွေမှာပေါ့လေအထူးသဖြင့်ခင်ဟို develop ဖြစ်တဲ့နိုင်ငံတွေမှာခေါင်းဆောင်တွေဝေဖန်တာပဲသယောတယ်ဝေဖန်တယ်ဘာမှမဖြစ်ဘူးသို့သောအဲ့ဒီသယောစာရေးတာကိုအရေးယူတာမျိုးဖြစ်လာလို့ရှိရင်စာပေလွတ်လပ်ခွင့်ကတဖြည်းဖြည်းထိပါလာမယ်ဒီ60ကျော်ကကြီးဒီကတော့ဆရာတော့ဒီစာပေလွတ်လပ်ခွင့်ကိုထိပါနေလို့ဒီ60ကျော်ကကြီးကိုဖျက်တယ်စာပေလွတ်လပ်ခွင့်သတင်းမီဒီယာလွတ်လပ်ခွင့်ကိုထိပါလို့ပြောတယ်ဒါပေမဲ့ဆရာပြောနေတာကလူအဖွဲ့အစည်းတစ်ခုလုံးမှာဒီဥစ္စာကြီးကထိခိုက်နေတယ်။စာပြေလွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့မှတီးကြဒီမှာရှိတဲ့ပုံမှောက်ကိုဖျက်တင်တယ်လို့ဆရာပြောနေတယ်။အဲ့ဆရာတို့နှစ်ယောက်နည်းနည်းလေးညှိကြည့်ကြပါလားဆရာတို့။ကျွန်တော်ပြောချင်တာဒီလိုပါ။သတင်းမီဒီယာလွတ်လပ်ခွင့်မှာပုံမှန်လေးကာယီကနဲ့ဂါကြီးတဲ့လေးချက်မှာသတင်းမီဒီယာသမားတွေကလွတ်လပ်ခွင့်ရှိပြီးတာ။ကျွန်တော်တို့ခုအတီးဖြတ်မှုလွယ်လွယ်နဲ့ပြောချင်းဟာအတီးဖြတ်မှုမြောက်ဖို့အင်မတန်မှခက်တယ်။အတီးဖြတ်မှုကချွတ်ကင်းလွတ်ချက်က10ချက်ရှိတယ်။အဲ့ဒီဟာကိုကျွန်တော်တို့ကခုခံနေရှိပြီးသားလို့ပြောတာဥပဒေရှိပြီးသားရပြီးသားမဟုတ်ဘူးရှိပြီးသားဥပဒေရှိပြီးသားရှိပြီးသားဟာကိုရအောင်တရားရုံးမှာကျွန်တော်တို့ထုတ်ချေဖို့ကကျွန်တော်တို့ကအထူးဆွဆွေးခံရတယ်လို့ရတာဝန်တရားရုံးကဆုံးဖြတ်ပေးရမယ်သူတို့ခုကျွန်တော်တို့ကအားနည်းနေတာကဘယ်မှာသွားအားနည်းနေလဲဆိုတော့အာမခံပေးလို့မရဘူးလို့တရားရုံးတွေကခုနပြစ်မှုကျင့်ထုံးကြရယူဆတယ်တော့အာမခံမှာပြေးတဲ့ကံမှာအများအပြားဘာသွားတွေ့တယ်လဲဆိုတော့ချုပ်ရက်နဲ့ထုတ်ချေရတယ်ချုပ်ရက်ဆက်ကတော့အမှုပြေးတဲ့ကံမှာ6လလောက်အချုပ်ခံရတယ်ပေါ်တီဖြစ်စေမပေါ်တီဖြစ်စေချုပ်ရက်က6လလောက်ရနေပြီဆိုတော့အပြည့်ပြတ်ထွက်လိုက်ရင်သူ့မှာရှင်းဖို့ပါဖို့ကရှုပ်ထွေးလာမယ်နောက်ဆက်တွဲဒါထက်တော့ချုပ်ရက်6လလောက်နဲ့ဖြတ်လိုက်ရင်တော့ဒီဟာကတော့ဘာမှပြဿနာမရှိတော့ပါဘူးဆိုတဲ့ဟာပုံစံနဲ့များသွားနေသလားအတီးရဖြတ်မှုမှာကင်းလွတ်ချက်10ချက်မှာနိုင်ငံတော်ပုဂ္ဂိုလ်တွေပြောနေမင်းခွင့်တွေသူတို့ရဲ့လှုပ်ဆောင်ချက်တွေကိုအများပြည်သူနစ်နာမယ်ဆိုရင်ဝေဖန်ထောက်ပြခွင့်ရှိတယ်တယောခွင့်ရှိတယ်နောက်တစ်ခုကလူတူဦးတယောက်နစ်နာမယ်ဆိုရင်နစ်နာမယ်ဟာကိုကြိုတင်သတိပေးရတဲ့အနေနဲ့အဲ့လိုဆိုဆရာသဘောတူလားဆိုတော့ဒီတဲကတခုကိုဖြတ်လိုက်လို့ရှိရင်ရသွားပြီလို့ဆရာပြောနေတယ်ဆရာအဲ့လိုဆိုဆရာဖြတ်ဖို့လုံးဝဖြတ်ဖို့ပြောနေကျွန်တော်ပြောချင်တာကတော့ဒီ66ကကြီးအစားပေါ့လေဒီခုနလိုရရင်ဆန်းဆန်းဆရာပြောတယ်ရရင်ဆန်းဆန်းပြောဆိုရှုံချနေတာတွေတိုက်ခိုက်နေတာတွေဒါတွေကိုတခြားလက်ရှိလဲရစကြီးဟိုဟာရှိနေတယ်ဟုတ်လားဥပဒေတွေရှိနေတယ်ဆိုတော့အဲ့ဒါတွေနဲ့လုံးလို့မရဘူးလားပြန်ဖြည့်ဖို့ကတော့ကျွန်တော်တို့ကဒီ Facebook တွေပါပြီးပေါ်တော့ဒီဟာလေးကိုအကျုံးဝင်အောင်နည်းနည်းကျွန်တော်တို့ဖြည့်ဆွတ်လိုက်ပါလားကျွန်တော်တခုနည်းနည်းတစ်ချက်လေးပြောချင်တယ်66ကြီးမှာပြစ်မှုခုနှစ်ခုရှိတယ်6ထန်တောင်းယူမှုဟာပုံမှန်384ထောင်တန်3နှစ်ရှိတယ်မဆိုးပါဘူးဒါကသူ့ဟာနဲ့သူပြန်တိုက်စားဒါပေမဲ့မတရားတရားစီကံကွက်တာထောင်တန်တလားပဲရှိတယ်ဥပဒေပြစ်မှုမှာကျွန်တော်တို့စက်သွေးခွင့်ရက်ကိုအသုံးပြုပြီးတော့ခုနကကျွန်တော်ပြောနေတဲ့မင်းကလေးတယောက်ရဲ့ဘဝတစ်ခုလုံးနစ်နာပြီးတော့နော်နစ်နာမြဲကိစ္စမှာထောင်နံတလအလုံးနဲ့ဟိုပြစ်မှုအဟောင်းကိုသွားယူလို့ကလည်းအဆင်မပြေဘူးမပြေတဲ့ခါကျဒါရီဟာလိုအပ်နေတယ်သို့တော့ကျွန်တော်လည်းတစ်ချက်ပြန်ပြောချင်တဲ့ချက်ရှိတယ်
ထောင်းနန်တုံးထင်လို့တမ်းဟတ်လိုက်တဲ့အတွက်ကြောင့်ပြစ်မှုကျင့်ထုံးနောက်ဆက်တွဲစရာအာမခံမပေးနိုင်တဲ့ပြစ်မှုဖြစ်သွားတယ်ကျွန်တော်ဥပမာတစ်ခုပြမယ်တိုင်းသားလူမျိုးများဥပဒေကာကွယ်စောင့်ရှောက်တဲ့ဥပဒေမှာတိုင်းသားလူမျိုးချင်းချင်းအမုံဘွားအောင်လုပ်ပြီးလူမျိုးရေးအတိတ်ကယုံဖြစ်အောင်လုပ်တာတောင်မှထောင်းနန်နှစ်ပြည့်တမ်းဟတ်ထားတယ်ဒီနေရာမှာလူတယောက်ကိုဂုံတိခါနင်းနွမ်းစီတ
ma khan pe nai de pou ma ma hou bu lo tia tu ji de yu sa ma pe de atwet cha a pye ma shi khin ma ka re ka a pye ma shi ba be ne de dau shao a chou khan ya lu de pye ma ma ne na de pin go pin ya me pye tan le pin ya me a ti phe mu ko le long a phe wa dau we pyo lu cha jma lo di online ma bo no di facebook di ma phe ni de ha ko wa jma lo ka wen nai ne so de ha shi ba de tat ti kan upade ma 2015 khone ka pyin sin ne upade ma pou ma thong ma so lo shin ba ba le so lo shin electronic record and information so pi lo ba ba de so lo ye tbo ga di sa ywe sat dan ma di a pyin ma byo da de ma mho ba online ma byo so thong nong na di mat tat pat di lo le ya sat ji upade ya ni pi lo tat mat tha de ha di 6 lan dau ji ne a ti phe wu de a ye ရဆွဲဆိုလို့ရတယ်ဆိုတဲ့အနေထားရှိပါတယ်ဒါကြောင့်မလို့ကျမတို့66ကကြီးကထပ်ပြီးတော့မလို့ဘူးလို့ကျမတို့နေနဲ့ယူဆပါတယ်နောက်တစ်ခုအသုံးပြုတဲ့သူတွေဒီပုံမှန်ကိုအသုံးပြုတဲ့သူတွေမှာခုနတလွဲပေါ့နော်ဒီအသုံးချနေတယ်ဆိုတဲ့ misuse လုပ်နေတယ်ဆိုတဲ့ဟာလည်းကျမတို့ရှင်းရှင်းလင်းလင်းမြင်ရတယ်ဆိုတဲ့အနေထားရှိပြီးသားပါနောက်တစ်ခုကကျတော့အခုဆိုလို့ရှိရင်ဒီဆက်သွယ်ရေးဥပဒေခုနအော်ဝိခေတာဝါတိုင်းရက်ရွာတွေမှာတာဝါတိုင်းတွေသွားထောင်ကြပြီ okay ဒါခုတွေ့လာဆက်သွယ်ရေးတွေရောက်နေကြပြီဆိုဒီလိုလွယ်လွယ်ပြောလိုက်ရုံနဲ့အစိုးရအနေနဲ့မပြီးပါဘူးဒီဆက်သွယ်ရေးဟာခုနငါပြည့်ပြည့်ဝဝအတိတ်ပဲရှိတဲ့ဟာမျိုးသုံးနိုင်ဆွဲသုံးနိုင်အောင်လို့မျိုးပေါ့နော်ပညာအစီအစဉ်နေနဲ့မြင့်တင်ပေးဖို့အားပေးဖို့လိုပါတယ်နောက်တစ်ခုကကျတော့ဈေးနှုန်းတက်တက်တာတာနဲ့မြင့်တင်ဖို့ဆိုကျမတို့ universal service လို့ခေါ်တာပါဒါတွေလုပ်ပေးဖို့လိုပါတယ်အဲ့ဒါဆိုကျွန်တော်66တဲ့နည်းနည်းကြော်သွားမှာပေါ့အဲ့တော့ကျွန်တော်ပြည့်တက်ကိုပဲလှည့်ပြီးတော့မယ်ပြည့်တက်ကနည်းနည်းထွက်ဆွေးနွေးလို့ရပါပြီတခြားပေါ့ဒီတည်ရဖြတ်မှုတို့ချိန်ချောင်းမှုတို့အနိုင်အထက်ပြုမှုတို့ဆိုတဲ့ဥပဒေတွေဟာတခြားမှာရှိပြီးသားဖြစ်တဲ့အတွက်ဆောက်ကြတော့ဂါကြီးကအထူးတည်းပြဋ္ဌာန်းစရာမလိုဘူးလို့ထင်မြင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့တော့နောက်ထပ်ဆွေးနွေးမယ့်လူတွေကျမအမြင်ကတော့ဒီပေါ့နော်နောက်ပိုင်းနေမှာဒီ third person ကတရားစွဲဆိုလာတာတွေ့ရတယ်ဒီပုံမှန်နဲ့ပတ်သက်ပြီးတော့အဲ့အတွက်ကြောင့်လူကတရားစွဲကိစ္စဟုတ်ကဲ့ရှင်အကြောင်းမလို့ဒီပုံမှန်ဟာဒါနိုင်ငံရေးကအသုံးချတာစစ်အာဏာရှင်ဆန္ဒလို့ကျမမြင်တယ်အဲ့ပုံမှန်ဒီကလူတွေကနေပြီးတော့နိုင်ငံရေးကတကယ်အသုံးချတာဟုတ်သလားစစ်အာဏာရှင်ဆန္ဒသလားဆိုတာကိုဆွေးနွေးပေးစီချင်ပါတယ်ကျေးဇူးတင်ပါတယ်နောက်ထပ်ဆွေးနွေးမယ့်လူတွေကျွန်တော်အခုအပြင်မှာကျွန်တော်တို့ပြည်သူလူထုကြားမှာနိုင်ငံရေးသမားလောကကြားမှာမီဒီယာလောကကြားမှာအားလုံးကြားနေရတာတော့66ကကြီးကိုလုံးဝဖျက်သိမ်းဖို့ဆိုတဲ့ယတိပြတ်တောင်းဆိုတာမျိုးတက်ကိုပြင်ဆင်မလားဖျက်သိမ်းမလားဆိုတဲ့မေးခွန်းနှစ်ခုတက်ပါတယ်အခုဆရာဦးဝင်းထွတ်စောကလွတ်မျိုးသားလွတ်တော်မှာတင်ခဲ့တဲ့မေးခွန်းကိုလည်းကျွန်တော်လေ့လာသိရှိရသလောက်ဆိုလို့ရှိရင်ဖျက်သိမ်းမှုရှိမလားပြင်ဆင်မှုရှိမလားဆိုတဲ့မေးခွန်းလို့ကျွန်တော်နားလည်ရပါတယ်ဆရာမီဒီယာမှာပြောပြီးတော့နောက်ရက်ဒီမှာတရနှစ်လောက်ကြာပြီးတော့အံငယ်ဦးဝင်းထင်ကပြောပါတယ်66ကကြီးကိုနိုင်ငံရေးလက်နက်တပ်ဖွဲ့တုံးနေတာတော့မတင့်တော်ဘူးလို့ပြောပါတယ်နော်ဆိုတော့ဒီလိုပြောတဲ့စကားဒီပြင်လင်းတုံးတဲ့လူတွေတုံးနေတယ်လို့အတိတ်ပဲတက်ရောက်တယ်လို့ကျွန်တော်ယူဆပါတယ်အဲဒါပထမမေးခွန်းမေးတဲ့လူနဲ့ဖြေပြီးသားဖြစ်သွားတော့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့နောက်တစ်ချက်ရှိတာမြန်မာမှာရောကမ္ဘာမှာပါကျင့်တုံးနေတယ်ဆိုတော့တရားစီရင်ဆိုင်ရာအခြေခံမူတစ်ခုကျွန်တော်မှတ်သားပါတယ်ဘာလဲဆိုလို့ရှင်ဘယ်သူတူတယောက်ကိုမဆိုတရားရုံးကနေအပြစ်ရှိတယ်လို့မတတ်မှတ်မဆုံးဖြတ်မချင်းဒီလူအပြစ်ကင်းစင်သူတယောက်လို့ယူဆရမယ်ဆိုတော့အယူဆเนาะတရားစီရင်ဆိုင်ရာအခြေခံမူရှိပါတယ်ကျေးဇူးတင်ပါတယ်ကျမဆောင်ကသူက66ကားကြီးဈေးဥပ္ပါတွေထဲမှာပါပါတယ်အဓိကကတော့ကျွန်တော်တို့ကဒီဥပ္ပါတွေမရှိမှကိုအေးမှာပေါ့ဘာလို့ဆိုတော့ရှိနေရင်တုံးနေဦးမှာခုနကလွတ်တော်အမတ်ပြောတယ်အဲကျွန်မဒီဥပ္ပါတွေရှိလို့တုံးတယ်လို့ကျွန်တော်တို့ပြောတယ်ဆိုတော့မရှိရင်မတုံးဆိုတော့900လေးအတီးဖြတ်မှုဒီလို online ကအတီးဖြတ်မှုတွေအတွက်လုံလောက်တယ်ပေါ့နော်ကျွန်တော်အကုန်လုံးမေးမြန်းပြီးသွားတယ်အဲဒီမှာချင်းချောက်မှုတွေပါတွေကလည်းရာဇတ်ကြီးတွေမှာပါပြီးသားနောက်တစ်ခုကဆရာအမျိုးသမီးတွေဘက်ကဆိုပြီးဆရာရှင်းသားတာရှိတယ်ကျွန်တော်အမြဲတမ်းပြောတယ်အမျိုးသမီးတွေဟိုဆာနာအဲ့လိုမျိုးကြီးတက်တက်ကြီးကာကွယ်ပေးကြရမလို့ကျွန်တော်တို့ဒီအမျိုးသမီးခွင့်ရေးကာကွယ်ပေးဒီဥပဒေပေါ့နော်ဆိုတော့အဲ့ဒီဥပဒေကိုလွတ်တော်အမြန်ဆုံးပြဋ္ဌာန်းလိုက်ရင်အမျိုးသမီးတွေရဲ့အခွင့်အရေးကိုဒီ online ပေါ်မှာရောမြေပြင်မှာရောနောက်ဆုံးတန်ငယ်မရင်းတွေအထိပါကျွန်တော်အကာအကွယ်ပေးလို့ရတာအထိရှိပါကျေးဇူးတင်ပါတယ်ကိုဆောင်ကဟုတ်ကဲ့ပါအဲ့တော့ဆရာဝဲကျွန်တော်တို့ပြန်မေးကြည့်ရအောင်နော်ပြည်သူလူထုကိုအကာအကွယ်ပေးနေသလားဆိုတဲ့မေးခွန်းတော်တော်များများလည်းမေးသွားကြတယ်မေးခွန်းပါဒါမှမဟုတ်ရင်လူတစုကိုကာကွယ်ပေးနေသလားဆိုတဲ့မေးခွန်းဆရာအဲ့ဒါဘယ်လိုပြောကြလဲတကယ်တော့ဒီဥပဒေပြဋ္ဌာန်းတာကကွန်ရက်အသုံးပြုတဲ့လူတွေကိုကာကွယ်ဖို့ပါပဲဒီလိုချက်ကသို့တော့တကယ်လက်တွေ့မှာဘာဖြစ်နေလဲဆိုတော့ဒီဟာကထိကနဲ့ထိကနဲ့ဆိုရင်အဖွဲ့အစည်းကိုထိခိုက်ရင်လဲဆွဲတယ်ဆိုတော့အသုံးချမှုပိုင်းမှာလွဲမှားနေတာလ
Luai mana ni lah, kalau nung ati pihak mungkin pihak terlalu sulit terkira. Cacau-cacau kai mungkin terlalu sulit. Jono lo mungkin aro, mungkin dia agak mian sung sulit. Luai tu ni, luai terdahre, nampak ubi itu kurang terdahom. Kebawa mah ubi pihak tanda suraga. Lu adu kagui itu pihak tanda sih gay. Atung cha pung mampan lu surat tak kagui dia masih. Atung cha mampan naga, mana mampan ni berdua sung pihak leso. Tiada yang sung pihak dia. Aw yang amai, apo yang abian jemai. Apa orang mai, eh siapa orang pihak pihak ni, dah kat dia ukur semua ini pain ukur. Tapi cenderung si makan dia ni mah, mungkin terus hari siapa dia ukur, masih dia musuh. Ero cenderung kah, bahagian leso, kudia cenderung minira, letri minira ti, anak yang pun siri kah dihagu, tu luai tungcha piro, cenderung kah kui tem hok bene, tu mian utai kaypo, dah ni netua tungcha dah mihukaro, tu luai cenderung amat pisecim. Kuna huma popi atare, amu kuna se long long kopi anjilai, amu pihak kuna huma, jadi cangku long amat bau. Ati pihak muda tetapi, eh jangan cium muda ini, bido bida hari itu kagui dia, upah dia lu jono yusar eh. Ati pihak muka betul tu, aku ini dah ni dah leso, anak pun pun ada ka, lene pihak tungcha pun aku ini dah ni leto jono ni era aku highlight lu biro biro. Tapi dia upah sih ni, no dia upah sah tau ni jangan, so tu apa biro dah. Solo dah, ati pihak muka pihak lain, amu kuna sesuatu masih dah. Siapa ni pihak biro jemah, siapa biro ni ni lu, siapa lepik jem. Media. Media supiro, media cecah langsung pionai lu. Media ni juga nasional meyau bo. Jono terbilang ah, time tu bila alu ni saya nak isama. Media lu ada macam mana ni lu, mihasi. Kalau ada macam mana ni lu itu agaroh senjata jabiro. Ada macam mana ni lu ni nani mihasi bar. Facebook bawa macam ni di mana dia bawa. Jono teman di ni ama pasal dia macam tung tung nobiro macam dia jenuh. Kaya kan jenuh orang ni nani. Tu lada, phone video ni saya lihat juga. Tu le dah senara mau. Tu a, dalam ni le dah nak kau biro kau diencah le. Era orang nukan ni biro, ada kaji kan seni. Kau yang kau ni le, rumah itu apa kita kisah. Jono lo pasen nama biro bawa kau. Kau yang juga. Kau yang kau ni le, rumah ini mau buka. Rumah tu biro mah, rumah itu sah tempat zoom. Tuan memang pilih ni lah. Okay. No, jono lo ada seru media ka. Tanya tu lagi lu, ada muka cici tu ada, ada muka bahama, cina macam siapa mana memilih bahama ni macam tu, pujian naga, ubre mah, ane je si lau, pih mah, dah lekan, pih, cai lau pih, cikang ubre le pih, cakap cakap kaji le pih, cakap luar de usai le pih, suara biasa, suara letak tu kelu, di ni demokrasi kena tau mete itu, di ni demokrasi itu suara mah tau ni lu. Tapi lo dulu ada di semua pokokan ni sahaja dah awet tau ni. Silo tau ni lo pihak dah sesuatu. Silo tau ni lo pihak dah sesuatu. Silo tau ni masih orang terus luar mana ni? Masih siapa ibu? Ada siapa pihak ni? Mau mau masih u terus sedia mana masih u ten terus pihak ni. Jangan orang ni ni pihak mesolusian lo. Lo alu si ni dia lo ten. Okay. Tapi lo sesuatu lo dah tak kulo awak jure mahu. Okay. Jadi macam ni. Jangan lo tadi apa yang jangan jangan saya. Aku lo tiang lo ni pihak dah sekarang ni jangan lo ni dia. Jangan lo ni lo dia aku je lo. Tu ye gundai kahu, tiga ini nara soye. Oh, atau ye pihak mana swelo le jarah beja. Di uli sini le suroga. Jono lo di cawat jo gaya lo melu lo jono lo dongdar. Aro jono lo anu mianya pani le ni amale daya dasi tu kupiah melu jono lo tena beja. Kuaro cawat jo gaya lo biasa na lawan macai hu. Cawat jo gaya lawan beja iwe. Ati ini beja jene, cawat le beja gede. Kukuran ni tu ujin. Tukar biasa lo ni, jalan ni ane mah, umah kebaya yo buat lo, umah kahana tu kuma, malah kahana mulu orang tu, soye, ayam gua cawat cawat kaki lawan masih ye gu, ni tu wujud mah macam tu, gua lo tukar biasa, macam tukar biasa tu, lu, siapa yang gua, jinya sa, jinya thare, human right gua, macam tu tu dek a, set cek, macam siye, kaki kau ni lah, malu ni deh ha, bahasa cawang cawang ni mah, ni mana ngah mah ribu mah. Di ulia si dia malu bulu, kau yang juga. Dia nama aku cingkala, atau cuit dia kala, siapa ni? Kau nak cingkala uli malay? Tapi dia ini banyak jero, tuah. Jono wah, kamu si jara suri me, jangan umi jara le, mahu dia. Aiy, ada yang tapi no, mesti deh no. Jono macam ni dah rai, aiy, ye kan ada luar ni biro, tiar, soalnya soal dah, jono lakukan apa mana? Dah mahu mana jara ya luar dia kau yang biro. Tiaw, macam itu, macam ni, apa sahaja. Tuah, laut deh, laut mewah jalan le. Jalan luar laut deh, laut mewah jalan le. Daya, tapi mahal guru jenar teh ni le.